နာစိနေသူပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျမရဲ့ free promise channel ကနေကြိုဆိုလိုက်ပါရစေ။ပရိသတ်တို့အတွက်ကျမရဲ့ဗဟုသုတအကြောင်းအရာတွေကိုတင်ဆက်ပေးမှာမလို့အတိအမှတ်သားတောင်းရအောင်လို့ ညနေပြင်ပေါ်မှာရေကြောက်ပျောက်ကင်အောင်ဆေးထိုးရတဲ့ဖီလာရီကလူအနည်းဆုံးအယောက်30လောက်မှအမြင်အာရုံဆုံးရှုံးမှုဖြစ်တဲ့အပြင်တချို့လူနာတွေမှာလေးဖြတ်တယ်ဆိုပြီးတော့လန်တန်ကပလတ်စတစ်ဆာဂျရီဖြစ်တဲ့ဒါကြတူကပြပြထားပါတယ်။ဖီလာရီကဂျယ်လီလိုပစ္စည်းတွေဖြတ်ပြီးတော့ငယ်ရွယ်နုနယ်ပြီးမျက်နှာပြည့်တဲ့အသွင်ပေါင်းအရေးပြားအောက်မှာဆေးထိုးရပါတယ်။ဖီလာရီကထိုးသွင်းရမှာတော့သွေ
တာပြင်အုံနောက်ကိုပိုးပေးနေတဲ့သွေးကြောခြင်းလျှောက်သွားရင်အုံနောက်အတွင်အောက်ဆီဂျင်ပြတ်လက်သွားပြီးတော့လေဖြတ်နိုင်ပါတယ်။အင်္ဂလန်နိုင်ငံမှာတော့လောလောဆယ်မှာဖီလာစေးထိုးရဲသူကြောင့်လူ၃ယောက်အမြင့်အာယုံဆုံးရှုံးသွားတယ်လို့လည်းသိရပါတယ်။၂၀၁၂ခုအတွင်းကလေးလောက်မတစ်ခုမှာဖီလာကြောင့်အမြင့်အာယုံဆုံးရှုံးတဲ့သူ၃၂ဦးရှိရလို့ဖော်ထုတ်ထားပြီးတော့ဒုတိယလေးလောက်မှုအဖြစ်နဲ့၁
မော်လာဦးနီကစီကျိတ်ကင်ဆာဖြစ်နိုင်ခြေကိုလျှော့ချနိုင်ပါသည်။အမောင်အတွင်းမြင်နိုင်ဖို့ကူညီနေတဲ့မော်လာဦးနီကစီကျိတ်ကင်ဆာကာကွယ်နိုင်တဲ့ဆိုပြီးတော့သူတို့တွေကဖော်ထုတ်လိုက်ပါသည်။မော်လာဦးနီလိုမျိုးတောက်ပါတဲ့အရာရှိရဲ့ဟင်းသီးဟင်းရွက်တွေကိုပုံမှန်စားသုံးတဲ့အမျိုးသားတွေကစီကျိတ်ကင်ဆာဖြစ်နိုင်ခြေငါးပုံတစ်ပုံရောချနိုင်တယ်လို့သိရပါသည်။မော်လာဦးနီကိုပုံမှန်အစားအစာ
ပြည်ညာရှင်နေကနေဖော်ပြထားပါရီတရုတ်နိုင်ငံစီရင်တက္ကသိုလ်ကသိပ္ပံပညာရှင်နေကတော့မုံလာဦးနီယကင်ဆောင်တွန်းလှန်နိုင်တဲ့အကျိုးတရားမှုပေါ်လေးလာမှုစေကူပြုလုပ်ခဲ့ပါရီမုံလာဦးနီကတော့စီကျဲကင်ဆောင်ယောဂါကနေကောက်ွယ်နိုင်တယ်လို့တချို့သိပ္ပံပညာရှင်နေကအကြံပြုပေးထားပြီးတော့တချို့ကတော့အကျိုးတရားမှုမရှိဘူးလို့ဖော်ထုတ်ထားပါရီလေးလာမှုအများစုကတော့မုံလာဦးနီကိုတပတ်၃၀ကနေ အကျဉ်းစားရတဲ့သူတွေနဲ့တပတ်ကိုတစ်ချိန်သာစားရတဲ့သူတွေကိုနှိုင်းယှဉ်ခဲ့တယ်လို့လဲဆိုပါရီလေးလာမှုအလုံးကိုချုံငုံပြီးတုံ့တက်ရမှာတော့မုံလာဦးနီဟာစီကျဲယောဂါပေါ်တိတိတသာကာကွယ်နိုင်တယ်လို့ဖော်ထုတ်လိုက်ပါရီမုံလာဦးနီကစီကျဲကင်ဆာပေါ်ဘလို့ကာကွယ်နိုင်တယ်လဲဆိုတော့တိတိတသာမသိရသေးပေမဲ့သူ့ကိုအရောက်တောက်ပအောင်ပြုလုပ်ပေးတဲ့ကီရိုတီနိုက်ကြောင့်ဖြစ်တယ်လို့မှတ
ဲ့သူတွေထက်နှလုံးတိုက်ခိုက်ခံရတာဒါမှမဟုတ်လေပြတ်နိုင်ခြေဖြစ်နိုင်တဲ့သွေးကြောအတွင်သွေးခဲမှုကိုပိတ်ဆို့နိုင်ခြေနေတယ်လို့သိရပါတယ်။ဒီအကျိုးကျေးဇူးတွေကိုတော့အမျိုးသားတွေကမခံစားရဘူးလို့သိပ္ပံပညာရှင်တွေကဖော်ထုတ်ထားပါတယ်။အသက်20အရွယ်အမျိုးသမီးတွေအနေနဲ့တည်တည်နဲ့ဟင်းရွက်တွေကိုနေ့စဉ်၈ပုံ၃ပုံစားမှသာသွေးကြောအတွင်သွေးကြောပိတ်ဆို့မှုဖြစ်နိုင်ခြေ40ရာခိုင်နှုန်းလျှော်နေတယ်လို့လည်းတွေ့ရှိထားပါတယ်။အသက်40အရွယ်အမျိုးသမီးတွေမှာတော့တနေ့ကိုဟင်းသီးဟင်းရွက်တည်တည်ဝက်လံ၃ပုံ၄ပုံစားရင်တောင်မှသွေးကြောအတွင်းသွေးကပိတ်ဆို့နိုင်ခြင်းမြင့်မားနိုင်တယ်လို့သိရပါတယ်။ကိုလက်စထရောကြာချင်းစေရဆေးဝါးကအဆုတ်ရောဂါရှိတဲ့သူတွေမှာချောင်းဆိုးတာကိုသက်သာစေနိုင်ပါတယ်။ကိုလက်စထရောကြာချင်းစေရဆေးတွေကဒါတာရှဲအဆုတ်ရောဂါရှိတဲ့သူတွေမှာချောင်းဆိုးစေတာကိုသက်သာစေနိုင်တယ်ဆိုပြီးတော့လေးလာမှုအရာဖော်ထုတ်ထားပါတယ်။ဒီဆေးဝါးကကိုလက်စထရောကိုကြာချင်းစေနိုင်တာကြောင့်နှလုံးတိုက်ခိုက်ခံရနိုင်ခြင်းများတဲ့သူတွေမှာအသုံးပြုလဲရှိပါတယ်။အခုသိပ္ပံပညာရှင်တွေကအဲ့ဒီဆေးဝါးတွေကရှောင်ရမ်းမှုကိုကြာဆင်းစေတဲ့ဂုဏ်သတ္တိရှိရလို့လည်းတွေ့ရှိခဲ့ပါတယ်။ Eden Brahma သုတေသီတွေကတော့ဒီဆေးဝါးကရှောင်ရမ်းမှုဖြစ်စေကြောင်းအဆုတ်ရောဂါဖြစ်တဲ့လူနာတွေကိုကုသနိုင်တယ်လို့လည်းဖော်ထုတ်ထားပါတယ်။ဒီယောဂါကတော့အဆုတ်နဲ့အသက်ရှူလမ်းကြောင်းအတွင်းဘက်တီးရီးယားပိုးဝင်ရောက်ပြီးတော့ရှောင်ရမ်းမှုအကျဉ်းချုပ်ဖြစ်တဲ့အခြေအနေပေါ့။အသက်အန္တရာယ်ရှိနိုင်တဲ့ယောဂါဖြစ်ပြီးတော့ယောဂါရှိရသူတွေကနာတာရှိချောင်းဆိုးတာတလိပ်အများကြီးထွက်တာနဲ့မကြာခဏအဆုတ်အတွင်းယောဂဝင်ရောက်တဲ့လက္ခဏာတွေကိုပြတတ်ပါတယ်။သိပ္ပံပညာရှင်တွေကတော့6လတိုင်နေ့စဉ်ဒီဆေးဝါးပမာဏတွေကိုယောဂရှိရသူတွေကိုပဲမျှဝေစေပြီးတော့စံသက်စစေရမှာလေလာမှုပါဝင်သူလူနာအယောက်30ရာနေ10ယောက်ကချောင်းဆိုးရောတိတိတတ်တာသွားတယ်လို့သိရှိခဲ့ပါတယ်။
ဆဒကလူနာချောင်းရောင်ဟာတော့လေးလာမှုမပြီးဆုံးခင်မှာဒီစေဝါကြောင့်ခေါင်းကိုက်လာတဲ့အတွက်စေဝါဖြတ်တောင်းလိုက်ရတယ်လို့သိရပါတယ်။ဒီစေဝါကိုမှီဝဲရှာမှာတော့စိုးစိုးအနေနဲ့ခေါင်းကိုက်တာလောက်ပဲဖြစ်ပြီးတော့တခြားပြင်းထန်တဲ့စိုးစိုးမရှိဘူးလို့လည်းသိရပါတယ်။လေးလာမှုရဒီစေဝါကတော့ရှေရှေပတိစေဝါစိနဲ့ကုသခံရသူတွေအတွက်တခြားရွေးချယ်စရာနည်းလမ်းတစ်ခုဖြစ်တယ်လို့အကြံပေးထားပါတယ်။
zong going yashin and bullet kakenai mari. Say pizzi mumiaraga, nalong shogane, say zong with an apian idem yare so beot the shita be pibi me. A cool lila mood the tkuya. Say pizzi mudong going yabo kakene lule the yabari. Say pizzi mu homom yaraga, going yashin idem yone at work. Tadimi yabo kenyan idelo so wari. America mat lila the riga, Michigane, daksa bine nakuma. So drang aya diago. နှစ်ထောင်၅ခုနှစ်ကနေနှစ်ထောင်၉ခုနှစ်အတွင်းစုံစမ်းမိမြက်ခဲ့ပါသည်ဒီဆောင်တွဲတွေကိုတော့ကိုဝင်ရှူဖို့စူးစမ်းနေတဲ့ဆန္ဒလာတာကာလလုံးလုံးလေးလာခဲ့တယ်လို့လည်းသိရပါသည်သူတို့တွေကအသက်ဆက်ရှင်နေတဲ့၄၀ကျော်ဖြစ်ပြီးတော့မြို့ပမှုပြဿနာမရှိတဲ့သူတွေလို့လည်းဆိုပါသည်လေးလာမှုမှာပါဝင်ပြီးတော့ဓမ္မတာပထမရှင်နဲ့နောက်တနည်းမနက်မှာသူတို့ရဲ့တွေ့မှာစိတ်ဖြစ်မှုရဲ့အမှ
tuyên, khá lý mì yá nài dì nà sạ bùm yên mà rà gò lê tuy xì kè bà rì. Sàn thà là tà lì là mù rì bì lò xà mà rò, à mìu tà mì lì à tì yào thè mà mà, tò yà lì zà khuàn yào gà tà gò yên yà xì tòa zà bì rò, ngà zà lì yào gà gò yên mì yà xì kè bù lù lê tuy xì kè yà bà rì. Tà tuy yà tuy mà, ế phà à mái lì nhìn mà zò bà wì nè tù rì gà nè bà zò tuy yà rì tù rì စိတ်ပြေစီမှုအများဆုံးရှိရတဲ့သူတွေဟာကလေးမရနိုင်ခြင်းနှစ်ဆပုံများတွေလို့လည်းတွေးခဲ့ရပါတယ်။ဒါရောပုံမှန်အကာအကွယ်မဲ့လိင်ဆက်ဆံပေးမဲ့စန္ဒလအတွင်မှာကလေးမရနိုင်တဲ့အခြေအနေပါ။2019ခုနှစ်ဇူလိုင်လကထုတ်ဝေခဲ့တဲ့မက်ဒီကယ်နျူးစ်တူတွေမှာလည်းနေဆိုင်ညာဆိုင်အလုပ်လုပ်ရတဲ့သူတွေမှာမျိုးပွားနိုင်စွမ်းရှင်းနေတာနဲ့ဆက်ဆက်မှုရှိရဆိုပြီးတော့ဖော်ထုတ်ထားခဲ့ပါတယ
ဒီလိုမျိုးအကျန်းဖတ်ရတဲ့အခါမှာဟုတ်ဒီဖြန့်နိုင်ခြေဖြစ်နိုင်တဲ့သူတို့ရဲ့ရှိလာပြီးတော့ကယ်လိုရီပါဝင်မှုနည်းပါးတယ်ဆိုတာလူတိုင်းသိရှိထားပါတယ်။အခုသူတွေတွေကတော့မှာကင်ဆာကိုကာကွယ်နိုင်တယ်လို့အကျန်းပေးထားပါတယ်။ရှိတဲ့လို့ခေါ်တဲ့ဇပတ်မှုကတော့တရင်ကောင်းကင်ဆာရောဂါကိုဖြစ်စေနိုင်တဲ့လျှံရည်တဆင့် 90%HPV ဗိုင်းရပ်စ်ပိုးသေစေနိုင်တယ်လို့သိရပါတယ်။HPV ဗိုင်းရပ်စ်ပိုးဟာရောကူးစက်နှုန်းအလွန်မြန်ပြီးတော့တရင်ကောင်းကကြွင်းနဲ့လေကြောင်းလိုမျိုး အတေဟပ်ဆိုကိုရယ်လေးကွန်ပန်အေအေးစီစီဟာရောအက်ချ်ပီဗီနဲ့ဆက်စပ်နေတဲ့ကင်ဆာကိုကာကွယ်နိုင်တယ်လို့တွေ့ရှိခဲ့ပါတယ်။ကြွတိအပေါ်မှာလေးလာရမှာရောအေအေးစီစီကအက်ချ်ပီဗီကိုရွှေပောင်း 90%ရဲ့အသားအဆောက်ယူပြီးစစ်ဆေးရမှာတော့HPV ရဲ့ DNA 69%တသမ95%ရာခိုင်နှုန်းတွေ့ရှိရလို့လည်းတွေ့ရပါတယ်။စအိုကင်ဆာ96%ရာခိုင်နှုန်း၊လေကြောင်းကင်ဆာ65%ရာခိုင်နှုန်း၊မိမကိုကင်ဆာ9%ရာခိုင်နှုန်းနဲ့လိင်ကျန်ကင်ဆာ35%ရာခိုင်နှုန်းအားလည်းHPV နဲ့ဆက်စပ်နေရလို့လည်းသိရပါတယ်။ခန္ဓာကိုယ်ပြေဖြူမှုရှိတဲ့အသက်ကြီးတဲ့သူတွေကအသက်ရှင်နိုင်ပါတယ်။BMI မြင့်မားတဲ့အသက်ကြီးတ
ဒီလိုတွေ့ရှိကြကြောင်းအသက်65နှစ်ကျော်ပြီးအဝါလုံအဆင့်ဘီအမ်အိုင်မှာရှိရသူတွေမှာသေဆုံးနိုင်ခြင်းနည်းတယ်လို့ဖော်ပြထားပါတယ်။အဝါလုံအဆင့်လို့သတ်မှတ်တဲ့ဘီအမ်အိုင်24ခုနှစ်တသမ90ရသူတွေမှာသေဆုံးနိုင်ခြင်းအနည်းဆုံးလို့တွေ့ရှိထားပါတယ်။ ဒီလိုတွေ့ရှိကြကြောင်းအသက်65နှစ်ကျော်သူတွေရဲ့ကိုယ်လေးချိန်ကိုရင်းညွှန်းထားတဲ့ BMI အမှတ်ကိုလက်ရှိပုံမှန်လို့သတ်မှတ်ထားခဲ့တဲ့ BMI 18.5 နီး
25.5%，那三年这他妈二十岁，三千七百米的年数比，都提的瑞个，那才比他巴的。卢巴那当早过，三年内查理拉姆比老比的卡马罗，帮马路他妈查的，PMI那三千加的，那三年十月的瑞个，三年下个月的第三年这波米比罗，那三年内那才他妈过下个月十月的瑞个，第三年这十过下个月波米的了，就是个巴的。阿瓦罗在路他妈开的，PMI东在东安的，东在东这他妈过十月的瑞个嘞。 第三年就是要改弄不米了，阿在早上俺的叫来，PMI那三年的他妈俺是要的瑞个，这么一年人家送了第二话的，阿在几月的瑞年呢？过来在家三步过的阿用菜也没啥，这么一年人家在阿啥啥了，啥浪台阿啥啥了呢？老乡们是要不完的菜木包在皮老铺啊，罗阿在路阿在皮茶话的，那些白个菜，白的菜阿能够接受这么的，那也这么的，不如没有生活啥白。 Jemaah ibu hutu taruh utensa biar mulai serasa mian nasi ibu biar jemaah ini.